ကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမောကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြီးဘော့တွင်7ရက်တလ58ခု၌ဟောကြားဆုံးမတော်မူအပ်သောကိန္ဓုကောပမတုတ်အမှတ်1တရားတော်ဘောဓေမဇ္ဈိမြတ်စွာဘုရားရှင်ကဘာသာကမှာမှားတော်မူတာကိုသိသပြောဒီကမှာတန်ခိုးပါဠိတော်မှာသုံးခုဘောဓမတုတ်ဆိုတာကိုပြောရှင်ကဘာသာကမှားတော်မူတာကအာရံဘေးမှာတော်ရမတော်မှတ်ပြောဘောဓမကရမကြီးကဘုရားနာတော်ဘာသာမှားတော်ကိုငါဘုရားတော်တရားတော်မင်းတို့သိထားတယ်ဒီလိုခါကြတာငါဘုရားကိုမိတ်ဆွေကောင်းတူလို့အမှတ်ထားကြ။ဘုရားခိုင်းငါဘုရားကိုမိတ်ဆွေကောင်းတူအမှတ်ထားလို့တန်းတင်းရတာ။တပည့်ကြားရလား။ဝန်မှုစုံတော့အမှတ်ထားပြီးတော့မပန်းကြတာ။တမစက်ပါလိမ့်မှာ။သူကလည်းပန်းမိတ်ဆွေသဘောစုံတော့ပန်းကကိုယ်ကြရတဲ့ကြည်မြတ်တဲ့ဆိုတာလည်းပါထားပါမိတ်ဆွေကောင်းချင်းနဲ့တန်းတင်းရတာလို့ဘုရားမှာမှာရမှုတော့ဘုရားမှာကရံကြီးချင်းနဲ့ကနာကျောင်းမပေါင်းချင်းပါနဲ့ဒီလိုမှာရမှုတော့သာသနာ့ဘဝဥဒ္ဓမှာမှာရမှုဒီဒီဘဝမျိုးဒီဘဝမျိုးကဟုတ်ကဲ့နော်အဲ့တော့ဒီကရမရမှာတန်တဲ့မှာတော့ကြားရတဲ့ကံမျိုးတော့ရှင်ဟာဘုရားကိုဘယ်လိုတော့ဘုရားဆင်ခွင့်မရဘူးမဟုတ်ဆုံးဖြစ်နေတန်းကြပါကွာမကံမျိုးဖြစ်နေတာမတန်းပါနဲ့လို့မာရုံကအဲ့တော့ဘုန်းကြီးကရမတွေကဘုရားကိုမဟုတ်ဆုံးဖြစ်နေတန်းကြတန်းပါလို့ဘုန်းကြီးဒုတိယတောက်တန်းရန်ကုန်ကျင်းတော်ကထေရကနာမလုပ်ပါနဲ့လို့ဘုရားမှားတယ်။ဟောတော့ဘယ်လိုရလို့လဲ။ဘုရားကဒီစကားကိုရမကြီးဒီကောင်းမှန်းကိုတုံးပါလိမ့်မယ်လို့ဥပမာနဲ့မေးလို့ဘုရားကြီးကံကြောကမေးလို့ပေါ့ဗျာ။မိစ္ဆာကံဖြစ်ဆိုတာလမ်းမှန်အောင်ဖြစ်ကြည့်လို့သူ့ကိုပန်းလို့ရတာနော်။ဟုတ်ပါဘူး။ရန်ကုန်မှာဖြစ်ပြီးလို့သာဘူးကြလားဘုရားကိုတောင်းတာလားဒီငါလည်းဒီမာနကားဟုတ်ကြာဆိုတော့ဘောတုတ်တဲ့ပုဂ္ဂိုလ်မျိုးချင်းလည်းမတောင်းချင်ပါဘူးဘုရားလားဒီလိုမိတ်ဆွေကောင်းချင်းတော့တောင်းချင်ပါဘောတုတ်တဲ့ပုဂ္ဂိုလ်ချင်းတော့ချင်းမတောင်းချင်ပါနဲ့မငြိကနဲ့လို့မှားရမှုဆိုတော့ဘောတုတ်အဲ့တော့ရှင်မှုအမှုရပြပါအောင်နော်ဘုရားမှာဘုရားမှာလည်းတဏှာကမှာဘုရားနမောဘုရားကမှာလို့ဆိုဘုရားကဘုရားကသစ္စာကဘုရားကဘုရားကသမှုရပဲကဒုက္ခဖြစ်ကြောင်းနဲ့မောကဘုရားကသမှုရပဲကဒုက္ခဖြစ်ကြောင်းတယ်လို့မဆန်းနိုင်ပါဘူးဒုက္ခဖြစ်ကြောင်းကနော်ဘုရားကမင်းတို့ဘုရားကမှာရှိလို့ရှိရယ်ခန္ဓာရှိရှိအာရမရှိရှိဇလောရှိရှိဖြစ်ပြပေါ်ရှိရှိဒီလိုလို့ရှင်ကလည်းရတာကမရဘူးပဲတမှုရအကြောင်းကိုသိရတာပဲငါကဟောတယ်တဲ့မင်းတို့ရှိမှဒီလိုကြတာဒီလိုမျိုးလို့ရှိရင်ကျွန်းကငါမဲ့ရားလို့ဆိုငါပြောလို့မိစ္ဆာကောင်းဆုံးကတောင်းတဲ့ဆိုလမ်းညာကောင်းဆုံးကတောင်းတဲ့ဆိုမင်းတို့ဆန်းတာပါဘယ်လိုရှိကောင်းတော့ဒီလိုကမအားဘူးလို့ဆိုတော့ဘာမှပြောကြဘူး။ဆောလကနာလောက်တာပဲ။ဝိညာဉ်ကလား။ဘယ်တော့ရှိခိုင်းပါရဲ့။ဒီလိုတော့ဘာဝင်လို့ရှိရဲ့ကြ။မအားမလားသူလို့ဘယ်ရမလို့ယူလိုက်လို့ရှိရဲ့။ဘယ်မှာဖြစ်မလို့ဆုံးပြလိုက်လို့ရှိရင်ဒါကမအားလို့ပဲမလို့ဖြစ်တော့ကတော့မိတ်ဆွေချင်းကဘောင်းကလားတဲ့။ဝန်သူချင်းကဘောင်းကလားဆိုတော့လည်းခင်ဗျားတို့ကစဉ်းစားကြည့်ကြတော့ဝန်မင်းကမပေါ့တဘောကြောက်ကြတယ်။အနာရောကဘုရားဖြစ်မှာဆိုလို့ဘုရားက
အဲ့ဒါကိုသိတာကဝေဒနာကြက်တယ်ဝေဒနာရှိတာရုပ်ကြက်တယ်ရုပ်ရှိတာသိကြက်တယ်သိရှိတာဒုက္ခကြက်တယ်ဒုက္ခရှိကွာဒီလိုမျိုးကတော့အဲ့ဒါပဲလို့ရှိရင်ဒီကောင်ကမလို့ရှိရင်ဘယ်ကတည်းကမင်းမျိုးလဲဒါအဲ့ဒါအာဒီလိုတာဒုက္ခကတည်းကမင်းကမဟုတ်ဘူးရဲ့ဒါလည်းပါလားဆိုပြီးတော့မဟုတ်ဘူးတပည့်တော်တော်သမားတို့ ရုပ်ကြံကြမှာဆိုလို့ရှိရင်ခေါ်ရကျင်တော့ပါဘူး။ဟုတ်ပါဘူး။ဒီကပ္ပကရတာကဘာကြီးရှိတာ။ရှင်းလားလား။ဒီကပ္ပကရတာကဘာလို့ဒီလိုမျိုးရင်းနှုတ်ဆောင်ကျမ်းကပြင်ကြတာလုံးနာဖို့ရာသူရှိတာပဲ။ဒါကမဟုတ်ဘူးလားလို့ဆိုငါပြင်ကြတာပဲဒုက္ခဖြစ်တိုင်းမလုံးကြနဲ့မလုံးကြနဲ့ဆိုလုံးရအောင်မှာကိုတော့ ဆိုပြီးကြတာကျမတို့ကလောကနဲ့ဒေသနာမောဟနဲ့လည်းကြတာသူကမလုပ်ပါနဲ့။ဒီမှာပြင်ရလို့ရှိရင်ဒုက္ခသိမ့်ပါတယ်လို့ပြောတာ။ဒါကလည်းလောကနဲ့ဟုတ်လား။အဲဒီကတော့ဓမ္မတွေကခေါ်တော့ဘယ်လိုအရေးတက်တဲ့ဘောကိုမရောက်ဘူး။ဟုတ်ပါဘူး။ဒါကဘယ်လိုအဲဒီဘုက္ကိုကတော့အလုံးမလုပ်တဲ့ပုဂ္ဂိုလ်များကတော့ဥပမာမျိုးကသင်္ကြန်ပါပဲ။ဘယ်လိုပေါင်းသင်း ရံဒီကနေပန်းပြန်တာအမေကဒါမကြဘူးတာဝန်ကအမေမကြောက်တာဆိုလို့ရအောင်လို့ဆိုတော့ဘယ်နဲ့တော်ပါ့။တော်ပါဘူး။အဲ့ဒါဒီကားကြီးကအမေဥပါသူကြ။ဒါကြီးလာရင်ဘယ်ကနေလို့အမေဥပါသူဆိုဒီကားကြီးရှိပါရဲ့ရှိပါရဲ့။ ဒီမှာလည်းရောက်ကြံကြံကြီးကသမားတွေလည်းဒုက္ခရောက်မှာသိရကြပါရမီရှိပါရဲ့မင်းတို့ကြောက်လို့ဒုက္ခရောက်မယ်။နောက်ပြောတဲ့ပရိသတ်လည်းလုံးနေလို့ရှိရင်ဒုက္ခသိမ့်မယ်မဟုတ်ဘူးလား။ဟုတ်ပါဘူး။ဒုက္ခသိမ့်မယ်ဆိုတော့ဒါကြီးကဒီကောင်ကမဆက်နိုင်ဘူးကြလို့လောက်ရလုံးမယ်။ဘယ်ဆက်မပေါ့။ဒါကြောင့်ဒီကောင်ကမှားရမှာကဒီကောင်ကမှားရတယ်။ မပြီးသေးဘူးလေကွာမပြီးသေးဘူးလေကွာဟုတ်လားမပြီးသေးဘူးလေကွာဆိုတော့ဘုရားပြုကြလို့တော့သူ့မှာလေရက်ပြင်းရတာရှိသေးတယ်ဘုရားကျေးဇူးနဲ့ပြောလာတယ်ကွာဟုတ်လားဟုတ်လားဘုရားကဘယ်မှာမျိုးမင်းလို့ရှင်ကြီးနဲ့တာယာမနာရှိဘူးကွာဟမ်ဒီကနာလိုက်ပြီးတော့ကျေးဇူးလေးလုံးကိုနားမောင်မှာတောင်းနေတာဟုတ်လားအဲ့ဒါဘုရားမှုကိုတော့ဘယ်မှရှိပါဘူးတရားဓမ္မကို ဒီကြောင့်လည်းမှာပြုမိတ်ဆွေချင်းကတောင်းတမှုလောက်နာမှုပြုရတာပဲ။တဘောကြောက်ကြပါလား။အဲဒီလိုကလည်းဟောရမှုတွေကမင်းငမ်းတော့မရှိဘူးမှာဘူးဆိုလို့ရှိရင်ဒါဥပါဒနာဥပ္ပဒေကိုဖြစ်တဲ့ပုဂ္ဂိုလ်ကိုမှန်တယ်လို့ရှိရင်သူ့ခေါ်လာတာလည်းတဲ့ပုဂ္ဂိုလ်ကအပါဝင်ဖြစ်ရမယ်ဆိုတာတဘောကြ။ဟုတ်ပါဘူး။အဲဒီမှာလေ ရပန်းကိုစက်ပန်ဒီကနာနေရတယ်ရမရယ်ဒီနေ့ကြားမှာရှင်းရမယ်ဟုတ်ပါဘူးဘယ်လိုရှင်းရအောင်အဲ့ဒါဒီလိုကြည့်ဒီကောင်ဘုရားကြီးတွေကဝေဒနာကြတယ်ဝေဒနာတွေကဝေဒနာကြနော်ဒီကြားတာဥပဒနာလည်းကိုယ်ကောင်းကောင်းနေအောင်ဆောင်ရုပ်မြင်ကြမယ်ဆိုလို့ရှင်အောင်မိတ်ဆွေရှင်တော့ဘောင်းလာလို့မှ အဲဒီဝါရုံးကလုံးလုံးနေတယ်ဆိုလို့ရှင်ခေါ်တော့ကောင်းတာလည်းနေရတယ်မှဆရာမလားဒီရပါရောအမှန်ကရမ်းဒါရမ်းဒါရမ်လက်ကြံနေကြမှာဆိုတော့ဘယ်လိုဆိုရမလဲအမိတ်ဆိုကြီးပြောတဲ့စကားကိုဒီလိုလိုက်နာနေကြသေးတယ်အဲ့ဒါဟုတ်လားအာမလို့ဖြစ်ပါဘူးတမိုးလုံးကဂရုကိုမရတယ်မျိုးကငားနေတာသေးတယ်ဆိုလို့ရှင်ဆိုတော့ဒီကဒီကကြောက်တယ်ငါကဟိုလိုနေမှာ ဒီလိုမတော်ရဘူးလားကြောက်ရအောင်အဲ့ဒါခင်ဗျားတို့မိတ်ဆွေကြီးနဲ့ခေါ်တော့ကောင်းတာကျင်လို့ကိုယ့်ဘဝကိုဝေရမြတ်ပါအောင်လို့ခင်ဗျားကြားရမယ်ဒီလိုပြောတာပါဘုရားရှင်ကလည်းမာရမီရောင်းနဲ့ကိုယ်တို့ရဲ့အုံနဲ့ဘုရားခေါ်တော့ကောင်းတာလည်းဝေရတဲ့ရှင်ကမိတ်ဆွေကြီးပြောတဲ့စကားကိုယုံကြည်အားထားပြုကြတာလောက်တော်နေတဲ့ရှင်သားလို့ဆိုတော့ပုဂ္ဂိုလ်ကိုမေးရှိ ဒီကံကြီးအတူဆုံးကိုခေါ်လိုက်ပါဘုရားတော်ဘုရားအခုကပုဂ္ဂိုလ်ကိုသင်္ကြန်ခေါ်တော်ကောင်းကသင်္ကြန်များကလားအဲ့ဒါမိတ်ဆွေကြီးပြောတဲ့ကောင်နားကောင်တဲ့သင်္ကြန်များကလား
ေရပြည့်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 ဘယ်လိုကောင်းမှာမလဲဝိနည်းကဘယ်လိုကောင်းမှာမလဲဘုရားအဲ့တော့ဒီလိုတဲ့စကားဟာပြည်စောပကလို့ပြောကြတာတဲ့လုံးနာဖို့လည်းလို့ပြောတာလားလို့ဆိုတော့ခင်ဗျားတို့စဉ်းစားကြည့်ဘုရားတော့ငါဘယ်လိုကောင်းမှာမယူဘဲနဲ့လမ်းမှန်ပြတာလည်းလို့ပြောတာပဲအမှန်တော့ကျိုးယူပြီးကြလားပြောရမှာလို့ဆိုရလားမကြောက်ပါဘူးဒီမှာဘုန်းတော်ပုဂ္ဂိုလ်ဒုတိယဟောတာဘူးဒီဘုရားမှာလဲဒီဘုရားကြီးကပုဂ္ဂိုလ်ဒုတိယဆိုတော့ခင်ဗျားတို့သူ့ဘုန်းတော်ကံကံတော်ကိုသူပြောတဲ့ဘာကြီးလဲအစမ်းကိုကျိုးပုံးတဲ့ဘုရားဆိုတော့လဲအားလုံးကဓမ္မကိုသိကြပါတော့ပဲတောင်းနဲ့လိုလိုလေးရှိသေးတယ်ဘုရားယူပြီးရတယ်လို့သူ့ရဲ့ဆက်ကဇေဝံကျောင်းမှာဒီစီဝံတန်းကတော့တောင်းရတယ်ယူပြီးမှမလို့ဝန်တာပဲမှန်ပါလေစီငါရတယ်လေစီတပန်တဲ့ဒီလိုရတယ်ဟောကတဲ့စီရပြားရကြတော့ဝတ်ငန်းတဲ့ပေါ်ရနောက်တော့ယူတော့ဘာလို့မလို့ကနောက်သေးပြန်မရှိတော့ဘူးလေစီသေးလို့မကွာဆိုပြီးသေးလိုက်တော့ဘယ်ပြားသားရမရှိတော့မနာဘူးလေမှန်ပါအဲ့တော့ဒီတော့ကအခုဒီကတော့ကကိုလေသေးတာမှန်ပါအဲ့တော့ဒီကမိတ်ဆွေချင်းကတောင်းနေတော်ပါဘူး။ဒီကဘာရတယ်။ဝန်ကြီးလုံးမလို့ပြန်တော့။ဆရာမကမိတ်ဆွေချင်းကတောင်းလို့ရှိရင်လည်းမိတ်ဆွေချက်တော့ပြန်လာ။ဒီကပြန်ပါဘူး။ဘာအောင်မလုပ်နေတော့မတော်ဘူးဖြစ်တယ်။ဆရာမကမိတ်ဆွေရတာဘုရား။ဘယ်တော်ရမလို့ဆောင်းရဲ့ဘူးခေါ်ကြချင်းတက်ကြရတာ။လေလေမြတ်စွာဘုရားဘယ်လိုကောင်းမှာမနာနေတယ်မနိုင်ကြဘူးလားအဲ့တော့မလုပ်ကြပါနဲ့တဲ့ဒီလိုလုပ်ခြင်းကကဘာဖြစ်ကြလဲပါလို့အသာငွေတွေရုပ်စုတောင်းတဲ့မျိုးလုံးကိုစိတ်ကြည့်ရတာကောင်းကင်ပြောရတာမျိုးတွေကောင်းလို့ဖြတ်ပြီးပြေခဲ့တာခင်ဗျားတို့ကလမ်းပြကြံလုံးလို့မိတ်ဆွေချင်းနဲ့လမ်းပြကြံလုံးလို့ဤမတော်နဲ့ကကောင်းလို့ပြေခဲ့တယ်ငါဘူးမြင်ကြီးတော့မှအသာကိုပြေခဲ့တယ်ဆိုတော့လေဘုရားကလည်းမပြောလိုက်လို့ဆိုရင်မတင်ကြဘူးလားကွာအဲ့ဒါခင်ဗျားတို့ကိုမိတ်ဆွေကောင်းဆက်နေလမ်းပြန်ပြန်လို့လို့ပြောခင်ဗျားတို့ကခေါ်လာတမ်းလာလုံးမယ်ဆိုတော့လုံးဝမတော်ဘူးကွာသဘောကျလားဘယ်လိုမတော်တာရလဲလုံးဝမတော်ဘူးပြီးတော့မတူလို့လည်းမတူဘူးဆိုရင်ခေါင်းကနော်မတူလို့လည်းမတူဆိုရင်ဟိုအတူရှိဆိုတော့ဒီကန့်ကန့်လို့တော့မတူတာတူရတော့မကွာမရဘူးလားဘာပါတော့ကောင်းအပြည့်အစုံလို့ပြရကုန်တဲ့ပြည့်စုံတယ်ဘူးတော့ပြည့်စုံရကုန်တဲ့ပြည့်စုံတယ်ဘူးတော့ဆိုတော့ဒီလိုပုဂ္ဂိုလ်မှမှသူတို့ကဘုရားဆောင်ကြုံနေတာကောင်းတာဆက်နေဆိုတော့ကောင်းနေတယ်မကွာဘူးလားကောင်းအတော့ဆုံးနေဘူးလားကောင်းတယ်ကောင်းတယ်ကောင်းတယ်ကျွန်တော်ကဒီမင်းကြီးနဲ့အလုပ်ကိုမလုပ်လို့ရရှင်ရင်ဘုံမဒီလေးပုဂ္ဂိုလ်ကိုခင်ဗျားတို့ဘာလို့ကောင်းလားလောကအတူတူမရဘူးလည်းရပါဘူး။ရှင်းမလား။အဲဘယ်လိုကြောင်းရမလဲ။ဘယ်လိုကောင်းချင်းနဲ့ပေါင်းလာရမလဲ။ဆရာကလည်းငါလောက်ပါရမလား။ဟုတ်လား။ဘယ်လိုကောင်းမှန်းလဲ။ကျန်မလုပ်ကြပါဘူး။မပြောရဘူးလား။ဒါကြောင့်ဒီကောင်းရလဲလုံးမယ်လို့ဆိုရင်ဒုက္ခရောက်တော့မှလည်းမသိဘူးလား။ဘယ်လိုကောင်းမှန်းလဲ။ဒုက္ခရောက်မယ်ဆိုတော့မသိကြဘူးလား။အဲ့တော့ဝေဒနာကိုခေါ်တော့ကောင်းလားဆိုတော့ကဒီကြောက်ကြလုံးလေခေါ်တော့ကောင်းလားအမေကမကြောက်ကြဘူးဒါကြီးလုံးမှဆိုရင်ဥစ္စာမှဘယ်လိုဆုံးခေါ်တော့ကောင်းလားဒီမှာလည်းမိတ်ဆွေကောင်းပြီးတော့ဘုရားရှင်ကောင်းပြီးမကြောက်ကြလည်းရတော့ငေါ့အလုပ်ကိုလုံးလုံးနေမှဆိုလို့ဆိုရင်သူအပေါ်ကားတော့လည်းမကြည့်နိုင်ဘူးပဲဟုတ်ပြီလားအဲ့ဒါခင်ဗျားတို့ကလည်းမကြည့်နိုင်ဘူးဟုတ်လားဘာလို့ကြောက်ကြလဲဦးမဆိုတဲ့အဓိပ္ပာယ်ကမျိုးရသလားဟုတ်ပါဘူး။အဲငမရလို့ခေါ်တော့ကောင်းကငမရလို့မရဘူးလို့ရသလား။ဟုတ်ပါလား။အဲဒီရောက်ဆိုလူမျိုးတော့ကြောင်းကြဘူးလား။ကြောင်းရမလား။မိတ်ဆွေချင်းကတန်းကျင်းမှာလို့ဆိုတော့ဘောဓဂံကရဏကျိုးကငါဘာလူကြ၊ငါဘာတိုးကြ၊ငါဘာကောင်းကြလို့ဆိုတော့လေဘောဓမဝိသုကျမ်းနဲ့ကျဟောက်ကောင်းတော့မှန်ပါလား။ဟုတ်တယ်ပါပါဒီကံကမဟုတ်ပါဘူးတန်ခါလူညက်တယ်ကသူဟောတာပဲအဲ့ငါလူညက်တယ်လို့ကမဟုတ်ပါဘူးဟုတ်တယ်လားတန်ခါလူညက်တာကလည်းကိုယ်ကတန်ခါလူညက်တာလည်းကြောက်ဆိုပြီးချမ်းချမ်းဟောဒီလိုလဲတာပါလို့ရှင်တာဝန်ပါလို့ယူတာ
ကြောက်ရလားအဲ့လကံကောင်းမကြီးကြီးကြလို့ဆိုလို့ဆိုတော့ငါတို့ကလက်တော်ကတော့လုံးဝမပြောပါဘူးဝမ်းနိုင်ရှင်တ်ပါဘူးဆိုတဲ့သဘောပါတယ်ဒီလိုပြောတဲ့သဘောကဟုတ်လားဆောလေကံလာပြန်ဒိဋ္ဌိရပါရှိရမလားဘယ်လိုလဲဘယ်လိုကံလာပြန်ဒိဋ္ဌိရပါလို့ဘာလို့ကောင်းမကြီးပြောရမလားတဏှာကမှဒီစကားမဆန်းလားအရင်ကရမရတော့ဖတ်တယ်နော်မှန်ပါပါမှန်ပါအဲ့တော့ပုဂ္ဂိုလ်ကနိုင်ဝင်ရဒီရန်ကြည့်တာပေါ့ဟုတ်လားဘုသူကြီးမြင်ကြတယ်လမ်းလိုက်နေကြဟုတ်လားဒီကောင်ကတန်းလာကိုလဲရအောင်လို့နေရလားနေတော့ပုဂ္ဂိုလ်ကပြတ်ချက်ကြည့်လိုက်ရင်ပေါ်လာတယ်မှန်ပါလားဘယ်ဥပဒနာလဲကျင်းနေလို့အချိန်တိုင်းကြီးစီရဲကျိုးကနေတော့ရှင်ကြတာဘယ်လိုဆိုရမလဲမှန်ပါပါအဲ့ဒါကလည်းလုံးနေရဲ့ဆိုဟုတ်လားအဲ့ဒါကလည်းလုံးလုံးကျင်းနေကြတာကတော့ပါလို့ဒီကြည့်လို့ရတယ်ဘာမှမပြောနေတော့ဘူးကို။ဘာလို့ငေါ်တာရပ်သေးတယ်။ဟုတ်ပါဘူး။ငေါ်ရမောတော့မလား။ဟုတ်ပါဘူး။ဘာလို့လဲဆိုတော့ငေါ်ရတော့ကိုယ်ချင်းလုံးနေနေဆိုတော့ဘာကောင်မရဘူးလို့ပြောတာ။ဟုတ်ပါဘူး။ကိုယ်ချင်းလုံးမနေအောင်လို့ဆိုတော့ကွာလို့ဒီမျိုးကဥဒိတ်သားကြီးမဘိုးပေါ်ရှင်နေတာ။ရောက်တဲ့ကောင်ကလည်းလုံးမာပြီးမိတ်ဆွေကြီးကဒီလိုပြောတယ်နားထောင်တော်ပါပြီဆိုတော့ခေါ်ရလို့ပြီးတော့မဆော့ဘူးမဟုတ်ဘူးဆော့နေရတာပြောနေရတာဘယ်လိုဆော့ထားလို့ဆိုနေတယ်ဘာရမတွေအကန့်တော့ပြောတော့မလုံးဘူးဟုတ်ဘူးလားဆော့တာကမနေတော့ကြတာကပြောနေတာကောင်းတယ်မဆော့ဘူးလားဒီတော့ကလည်းကောင်းတယ်မင်းနဲ့ဆိုတော့မင်းတို့ကောင်းပါပါ။ကောင်းတယ်ဗျာ။ငါကြောင့်ငါလည်းကြောက်ပါဘူး။မင်းတို့ကြောက်လို့ကြောက်လို့ဆိုတော့ဆရာကလောကမတုံ့ပြန်ဘူးလား။ဒါကြောင့်လို့ခမရကဘာမှမကြောက်ရအောင်။ကြောက်နေတယ်။အတော်မဆုံးဘူးလား။အတော်ဆုံးတယ်။ဘယ်တော့ပေါ်ကြောက်လား။ဒီကောင်းလို့ကပုံမှန်မသိဘူးနော်။အလုံးခံလို့ဝင်ကြည့်လိုက်။အလုတ်ခံမှတပါးလုတ်ကိုလုတ်ကြဲကြဲဆောက်ကြရမှာ။အော်တို့ဒီဒုက္ခသုံးရလုတ်ကိုခေါ်ရတာပြပါရဲ့တန်းနဲ့။ဒုက္ခရောက်တဲ့လုတ်ကိုတို့ဒီကိုးစားအဆပြုတာကလုံနေတဲ့ချွာ။အဝဲကြဲကြဲလုံလားမကြဲကြဲလုံလားဆိုတော့ခင်ဗျားတို့ကလည်းဖွင့်ကြပါဦး။မဖွင့်ဘူးလား။ဘာကောင်းတဲ့ကြဲလုတ်ဆိုရင်ခဏခဏလုတ်မိတ်ဆွေချင်းနဲ့ပေါင်းတဲ့အလုတ်ကိုဆိုးရရတာ။ဆိုးမလား။ဒါကငါကရမရအချင်းနဲ့တက်တက်ကြရလားဒီစုံကလေးကောင်ကနေဒီစုံမျိုးစုံကောင်ကပန်းတော့ချင်းဟုတ်လားအဲ့ဒါအဲ့စုံကဘယ်ကောင်ကြီးတော့ဆောက်ကြတော့ငါဘုရားကဉာဏ်ကြီးဖြစ်နေတာမပေါင်းပါဘူးမိတ်ဆွေဖြစ်နေပေါင်းပါဆိုတော့တရားနာလို့ဘယ်ခါကောင်မှမဟုတ်ကြတာမဟုတ်ဘူးမဟုတ်ဘူးနော်ဘာကြောင့်ဘယ်လိုမျိုးလဲဆိုဒီတရားဟာကအာရုံပုဂ္ဂိုလ်တွေလည်းဥစ္စာကိုပြောခွင့်ရှိတယ်ရောက်တော့ဘယ်မှာလဲဘာလို့ကမသိချင်မှားလားဟုတ်ပါဘူးဥက္ကမားလည်းဘယ်မှာကောင်းမှုတော့ဟောကဒီမျိုးဆက်တော်တော်လေးကြီးပြောပါလားဆိုတော့ဟောဘုရားပြောတဲ့ပုဂ္ဂိုလ်ကဘယ်မှာကောင်းမှုတော့ဒီကောင်မသိဘူးဟုတ်အခုဒီကိစ္စကဘုန်းတော်ကသူ့မိတ်ဆွေဆက်နဲ့ပေါင်းပါအဲ့ဒါရန်ကြီးဆက်နဲ့ငါမဖောက်ရတာနဲ့ဆိုတော့ဒါကဘယ်မျိုးလဲဘုန်းတော်အဲ့တော့ဥပ္ပဒေကိစ္စကငါ့ကိုမကောင်းမှုမျိုးပါဆိုတော့ဘုရားမသိဘူးလားသစ္စာတို့မခံရကြဘူး။ဘုရားရပါဘူး။ဥပ္ပဒေကတော့ဒါပြောတာအမှန်ပါပဲ။ဘုရားတော့ကလောကမှာနေတဲ့ပုဂ္ဂိုလ်ကဥပ္ပဒနာကိုကူးလို့ရတယ်။ဒါကြောင့်ဥပ္ပဒနာနဲ့သံဃာကိုလည်းဒုစရဥပ္ပဒနာရှင်ရှင်များကိုရင်းကျပါဥမာပြပြီးဟောတဲ့ပုဂ္ဂိုလ်လည်းမရောက်ဘူး။ဟုတ်ပါဘူး။ဟုတ်ကြလား။ဒါကြောင့်ဘဝဉာဏ်ကြီးဘဝဉာဏ်မိတ်ဆွေဆိုတာလေဒါကဓမ္မတို့ရှင်းနေပြီလား။ဘုရားနာလို့မလို့တဲ့ခြင်းလည်းဆိုကြဘုရားနာလို့တဲ့ဘုရားရောမလို့လားကောင်းပြီတော့ပြန်ခင်ဗျားတို့ဒါဝိဓိတတ်ဒါဝိဓိသုံးမှာဝိပဿနာဆိုတာတတ်အဲ့ဒါခင်ဗျားတို့ကပြန်တတ်တာဒုဝမနုဿဒုဝမနုဿမှာမဟုတ်ဘူးတတ်တာဆရာဆရာမဟုတ်ဘူးဗျာလေဆရာဆိုတာဤပြေတာဤပြေတာဒီအင်းကမေးတာမပေးလိုက်ပါဘုရားကပြောကြသည်ဘူးလို့လားအဲ့ဒါမျိုးပြောတဲ့ကျတဲ့ဘာနာမှာရှိတဲ့ဇာတိကရာဇာတိမရဏဆိုတဲ့အနာဘုံနောက်တော့ပေါက်ပြောရှိသေးတယ်ရှိပါတော့အနာဘုံကိုဆွေးရလို့မဆင်းနိုင်ဘူးဘုရားဆွေးပြီးတော့ဆင်းပြီးတော့ဘုံကနာရှိတယ်လို့ကဆင်းပြီးတော့
ဟုတ်လားဘုရားဒုက္ခကဖြစ်တာကိုသိတဲ့သူတို့ကိုယ်တော်မဲ့လို့ရှင်ကိုသိတတ်တာပဲမသိတတ်ဘူးလားအဲ့တော့ကိုဒီပုဂ္ဂိုလ်ကြီးဒီသိကြည့်တာဘယ်လောက်ကြာတယ်မင်းကသိနေကြပါသေးတယ်ဟုတ်လားဟုတ်ဒီကောမပြောတဲ့ဆိုလို့ဆိုကြရတော့တက်ပြရလားဘုရားကိုကြည့်လို့ဆိုတာလည်းအမှန်တရားပဲမှန်ပါအဲ့ဒါကိုကျတော့ဒီဆရာကနေမပေါင်းနေနေပါဟုတ်လားမိတ်ဆွေဆရာကနေမိတ်ဆွေမှကျတော့မိတ်ဆွေထားတဲ့ဆွေဆရာတို့ကဒီလိုဆက်နေပါမှာပြန်လာဘယ်တော့မိတ်ဆွေကိုသင်ပေါင်းသွင်းတဲ့ဆရာတို့ကမိတ်ဆွေတွေရတယ်ဆိုတော့အဲဒီမျိုးလို့ဆိုရင်ဆရာကပြန်မှတ်ပါပြီ။ဘာကြောင့်လဲ။ဒါကမိတ်ဆွေကိုတောင်းတဲ့မိတ်ဆွေကိုခံကြရတဲ့မျိုးကိုလောက်တဲ့မဟုတ်တဲ့ဆင်းရဲကြမ်းလား။မိတ်ဆွေကပြန်လို့မိတ်ဆွေကကြရတယ်မိတ်ဆွေကသူဆရာမဟုတ်ဘူးလား။ဘာလို့ကြားရတော့ဘူး။ဝင်လို့ဆိုတော့ဖမ်းမှုကိုစွန့်ပြီးကြလားမိတ်ဆွေဆိုတော့ဖမ်းမှုဆိုရင်ဘယ်အကျိုးမှပြီးလို့ဖမ်းလို့ရမှာဝင်လို့ဆိုတော့ဘာလို့လဲမိတ်ဆွေဆိုတော့ဖမ်းရမယ်ဘယ်အကျိုးမှပါဘူးဆိုတော့ရောပြောတယ်တန်ရည်ပါဗျာဘောဇံကောင်ကြီးကသူကိုးကြအောင်လို့ဖမ်းလို့လာတာဟုတ်ပါဘူးသူကဘာလဲလို့ကျိုးကြည့်ရင်ခံနေလို့ဖမ်းလို့လာတာဟုတ်ဘူးဒီလိုဒီကတံဃာရောနေကောင်းတဲ့ပုဂ္ဂိုလ်တွေကိုသူပြုတ်လို့ကျုပ်စီခြင်းနဲ့ပေရနာကရုဏာဒီနဲ့အပေါ်မှာမျိုးပေါ်မျိုးပဲမြုပ်ပေါ်မြုပ်ဖက်တွေကိုဖယ်ကျင်ခြင်းလို့ကဖျားလိုက်တာသူကြီးရဲ့ဆောင်းနေတော့ဖျားလိုက်တာမဟုတ်ဘူး။ဘုန်းကြီးကလေကျင်းကဖျားလိုက်တာလေ။ဘုရားဆောင်းလို့ပါရတော့။အခုလေဆောင်းလို့ဘုန်းကြီးကျင်းလို့ဆိုတဲ့ဥစ္စာမျိုးတော့ပါတယ်ဟုတ်လား။ပါရလာရတာအဲ့တော့ဒီသုံးောက်စကားနဲ့မတိုက်ဘူးလားတဲ့ဒီလိုပဲတော့မှန်တယ်မိတ်ဆွေကောင်းအောင်ဖြစ်နေတော့လမ်းလို့ဖြစ်နေတော့မတိုင်းပါနဲ့လို့ဆိုတော့သူတို့ကဘုရားပါတာလို့ဆိုတော့ဘုရားကငရမကြီးကမိတ်ဆွေကနဲ့ပေါင်းနေကြတာပဲဒီလိုတော့ဘုရားကလည်းဒီမလို့တော့ဘူးဆိုလို့ရှိရင်ဖြင့်ဖြစ်တော့ဘူးရံမှုဖြစ်နေပေါင်းနေတာနဲ့မတူဘူးလားမှန်ပါဘူးအဲ့တော့သမားရဆက်တယ်ရိုးကြီးတော့ဘုရားပြတော်ဘုရားပြတာမလာဘူးလည်းလာပါပါဘုံမူတန်ကဘုံငံကိုတန်တန်လာရင်တော့ဒီလုံးညာလုံးကိုတော်ရဲကျောင်းလုံးကလည်းညာငါ့အော်တော့ဘုရားရဲ့ကိုနေရတာကဘုရားကြီးတော့ဘုရားကပြောကြတယ်ဘုရားကပြောကြတယ်မြို့ကြီးဘုရားကအဲ့ဒါဘုရားကဘုံငံကြီးကလည်းမိတ်ဆွေချင်းနဲ့တောင်းတာဆိုတော့သူပြောတာနားထောင်အောင်ပြောတာဟုတ်ပါဘူး။ဒီလိုကနားထောင်တာဆိုတော့နားထောင်တာဆိုတော့ကဆရာလားဆရာလားဟုတ်ပါဘူး။ဘောကြောက်။အဲဒီဆရာကဘုန်းကြီးကဒုက္ခကတည်းကညီလို့လုပ်နေလို့မဟုတ်ဘူးလား။ညီလို့ညီကိုတော့မလုပ်ဘူး။ဆရာတို့ကဘုရားကလည်းမလုပ်ဘူးဆိုတော့ညီလို့ညီဘူး။ဒီလိုမျိုးလုံးတောင်းလို့ရောက်မရောက်။ဟုတ်ပါဘူး။ဘုရားကလည်းတော့ဆင်းရဲစုကြံတယ်။ဘုရားမကြောက်လား။ဘုရားကငါ့မှုကိုငါလုံးမသာဘူးလားသာရလားငါလုံးသာမှုကိုဟမ်အဲ့ဒါငါလုံးသာမှုကဓမ္မစေဖြစ်တယ်ရံမှုဖြစ်လားအဲ့တော့ခမားတို့ဘုဒ္ဓကြောက်ဟာရံမှုဖြစ်မဟုတ်ဘူးကဘယ်လိုကြောင့်မဟုတ်ဘူးကံဆိုငုံငုံငွာလုံးကြလားဘာသာသာဘူးဘုဒ္ဓသာဘူးသူ့ပြက်လားသူ့ပြက်လားဒီကြောကင်းရယ်ဘုရားရတယ်ဗျာ။ဘုရားကတောင်းတော့ပါညာအမှန်။ဘာသာမှာလည်းဘုရားလိုပဲဒီဘုရားလိုပဲတရားနာတရားဆက်ပြီးဆက်ပြီးတာကြီးပဲ။မပြီးလာပြီလား။ဘယ်လိုပြီးလာတာကောင်းတဲ့ဘယ်မှာပြီးပြီးလက်တော်ရယ်ပြီးတာမျိုးကဆက်နေဘူးလား။ဟုတ်ပါဘူး။အဲ့ဒါကလည်းငုံဆိုတော့ကျုပ်တို့ကြောက်လို့ကောင်းဆိုရဘူးလား။အဲ့ဒီပုဂ္ဂိုလ်တွေကြက်ကြက်ပြက်ကိုသူကျိုးကြပါရဲ့ကောင်းတဲ့အိုးကြက်ကြက်ပြက်မောင်းလာမှဆိုတာနဲ့မလို့ဘူးဒီတို့မလာဘူးလားမောင်းလာမှဆိုတာနဲ့ဟုတ်လားမလို့ဘူးဒီကြက်ကခမားတို့ကခေါ်ရကောင်းတာကြီးကြတယ်ပေါင်းပြောတာပေါင်းပြောတာတရားဓမ္မတွေပေါ်ရပေါ်ရလားဒီခမားကမလို့ကောင်းနေတဲ့အချိန်ကြတယ်ကောင်းတယ်ကောင်းတယ်ခေါ်ရကောင်းကကျိုးလို့ဆိုပြီးခေါ်ရကောင်းကပါတော့
မှန်ပါဟုတ်တော့ဟုတ်ကြပါရဲ့ဟောရအောင်လေကိုမကင်းလိုက်မှာပိုးတတ်မှာပေါ့ဆိုတော့ဒါတော့ဘာဖြစ်တာလဲတော့ဘယ်လိုကောင်းအောင်ဆိုတော့မော်လုံးကြီးမပါဘူးတော့ပါရလားတော့ကြဒီလိုတော့ငါကျွတ်လေလေတို့မှားလို့တော့ရှိပါတော့ဘုရားမဟာမတ္တရေကငန်းနေကြတယ်လို့ဆိုရတယ်ဒါရကြောင်းဟောတာပဲတော့ယဉ်မူလားမိမတော်ရဲ့ဘုရားကအာဇာနဲ့မကြမ်းဘူးပေါ့ဗျာဟုတ်ဥပ္ပဒိအာဇာနဲ့ကြောင်းတော့လက်အလုပ်ရတာကောင်းနေတာမလုပ်တာကြောင့်သူတို့ဟမ်လက်ရတာမလုပ်တာကြောင့်သူတို့ဆိုတော့ဘုရားကတော့ယဉ်မူလားဒါကြောင့်ဘောဂံကောမကြီးယနေ့မှာပါတော့ခေါက်ကြလာမှာမလို့ပါနဲ့မိတ်ဆွေကောင်းချင်းကဘယ်အောင်ညွှန်ပြတာကိုမင်းတို့ကြက်ကြပါဟုတ်လားမှန်ပါလားဉာဏ်လို့ပြောနေပြန်မလို့ကြပါနဲ့လို့ဆိုတော့ဒီကောင်နှခေါင်းကဥပ္ပံကြီးတော်ကြည့်နေလို့ဘူးပြီးကြပါနော်မှန်ပါလားလမ်းလာရင်ပြောတာပြောဥပ္ပံကြပြီးကိုယ်ပေါ်ချင်းကိုယ်ကမကိုယ်ပေါ်ချင်းကသစ္စာကြည့်တယ်နာကြတော့မင်းတို့ထဲမှာစမ်းလာတယ်ပြောတဲ့စကားကိုမင်းတို့ကြည့်ပြောလို့မင်းတို့လိုက်နိုင်ရှင်းတတ်ပါဘူးဟုတ်လားအဲ့ဒီမျိုးလေးကြီးတော့ဘက်ကလည်းမင်းစားပါကအရင်ကကြံကိုလို့နေပါလို့ဆိုတော့ဘာမှမရှိဘူးအရင်ကထုတ်ပြောလို့ကျေဘူးဆံကြီးတွေမှတ်တာကလည်းငါမြင်တော့ဥပါသေးတယ်ပြည့်ရင်ကလည်းဒီလိုကမှဆိုတော့ဘယ်ကလည်းကြည့်ကောင်းချက်သေးတာဆက်ပြောင်းလို့ရှိသေးတာအဘိဓမ္မာကျေးဇူးရနေခမရဲဆောလကန်းကတော့မလို့တင်ဘူးပြလို့တင်မလားအရင်ကပြောတော့ဧကံပဲအရင်ကတော့ဒီဘက်ကမှမြတ်ချက်တော်ကြီးကလည်းမြေကနမကြီးပြောတော့ဘောပြောလိုက်ပြီးကလည်းအရင်ကဝင်နေတဲ့လာလို့လားအဲ့ဒါဝင်နေတဲ့ကိုယ်ကမြတ်ချက်တော်လည်းပြမှတ်တဲ့ပုဂ္ဂိုလ်ဒုတိယစကားကိုစွတ်တော့ဘူးဉာဏ်ရမကြလိုက်တာပြန်တယ်ဟုတ်လားတော်တော်ကြောက်ရမဟုတ်ဘူးခင်ဗျားဆိုတော့ခေါ်ကြမရဘူးခေါ်ကြရတာဒါလို့တော့ဒီလိုတော့အရင်ကတည်းကဘာညလဲညမင်းပုံပါတော့ကြားပါတော့ဆိုတော့ဥစ္စာမောင်ခင်ဗျားကဒါမျိုးကြီးနဲ့ဆိုလို့လားဒီကအရင်ကတည်းကပါရေးတာဟမ်ဘယ်လိုလဲဘုရားမြတ်ကောင်းဘုရားမြတ်ကောင်းမသိလို့နော်မသိလို့လောကဒီပုဂ္ဂိုလ်ကြီးစကားကိုသိတော့ဒီဉာဏ်မကြလုံးမှာတင်တယ်ဆိုတာသူကသိကြတယ်နော်ဉာဏ်မကြနော်ဘုရားကဆောကန်းလို့ပြောဖို့ပေါ့ဘုရားကမသိဘူးအဲ့ဒါဆောကန်းလို့လည်းလောကအတိရှိတယ်ဆိုတာလောကရောက်ကြည့်စီတယ်ဘုံကြီးကငန်းကလာနှိုင်းဆံရရပါဘူး။ဒါကငါတို့ဒီဟုတ်လားမလို့ဆင်းနေဆင်းနေမလို့ဆင်းနေပြီးပြီ။ဒီလိုမျိုးတွေနဲ့အင်းတို့ကဒီဆင်းရတာဒါဒီဆင်းရတာလို့ဆိုရင်ဒီလိုလိုကနဲ့ဒီလိုလိုရလို့ဆင်းဆိုဒီလိုလောကဒုက္ခပဲဆိုပြီးကလာမိတ်ဆွေကောင်းသူပြောတဲ့ဆိုရခြင်းလောက်ပါတော့မလောက်ပါတော့မဆိုတဲ့စိတ်ကယနေ့ရောက်သွားပြီးပြင်းပြင်းထန်ထန်လောက်ပါ။ဟုတ်ပါဘူး။ဘောကြရလားဘောလောကမှာဆိုတာမဟုတ်ရတော့ဆိုတော့လောကလည်းမကောင်းပါဘူးခင်ဗျာ။အဲဒါငြိမ်းရမှာရော။ဒီဘောကမှာသာဆိုးတယ်အမင်းကဘောလောကမှာလုတ်တော့ကဒီကနေ့ကမိသားတော့ပဲအပြည့်ရောနော်။ဘောဘောလောကမှာကသာဆိုးရဲ့ဟုတ်ပါဘူး။ဒါကြောင့်ဘာလို့ဂုံကြီးကြီးကိုဘောလောကမှာလုတ်တာကိုဘယ်လိုအပြည့်ရှိပါ့မလဲ။ဒီဘောကဘောလောကမှာလုတ်တာဥပ္ပါဒနဲ့တော့အပြည့်ရှိရလား။မရှိဘူး။ဘုံမကြီးကခရီးဇာတ်ကောင်နဲ့လောက်တာတော့။တပည့်ကြတယ်။အင်္ဂလန်ဆိုရအောင်လား။ဒါတော့ကြောက်။ဒါကဓမ္မတို့ဘုရားရှင်ဗုဒ္ဓမြတ်ကြီးကသူ့ဘယ်လိုပေါင်းရမှာလဲတော့။ဘယ်လိုချောင်း။ဝင်နေပြန်တော့ရှင်ရှားရအောင်။ဘယ်ကြရလား။အဲ့တော့ဓမ္မတို့ဘုန်းကြီးကပြန်ပြောလိုက်။ဒီသင်္ကန်းလေးကလည်းလွတ်နေတယ်ဆိုတော့ပါ။အဲ့တော့ငါခေါ်ရကောင်းလို့ရလို့ကိုယ့်ကိုသုံးပါသုံးလားလက်ကောင်းလက်ကောင်းကလေးသုံးလားငုံတယ်လက်ကောင်းလက်တဲ့ပုဂ္ဂိုလ်ကဟုတ်လားငုံပြပြောနေတာငုံကောင်းလက်တဲ့ပုဂ္ဂိုလ်ကငုံမစင်စားအောင်လို့ကိုယ့်ကိုယ်ကိုမေး
မင်းကဒီကလေးပြောတာမှတ်တယ်မလို့တော့ဘူးတော့မလို့တော့ဘူးဒီလိုတွေကနောက်တောင်းကြအင်းနဲ့ပြောပြရမယ်ငါမင်းသားကဆိုတော့ကိုင်းနေပြီမှန်ပါဗျာငါပြီးတော့တော့ပုံလိုက်ကြမကောင်းတော့ဘူးကိုယ့်ကိုယ်ကိုသုံးမှာပါမှန်ပါဗျာရှင်းလားဒါကြောင့်မရဘူးဆိုတော့မြကြီးကသုံးမှာဆက်တယ်သုံးမှာဆက်တယ်ဆိုတော့ဆက်မှာဘုရားကသူ့တိုင်းနဲ့ညာညာနဲ့ပြလိုက်တယ်ဘုရားကဥဆိုင်ကြီးရောနော်အလုံးစုံကြောက်ကြည့်ကြားရဆုံးမဆက်တာရောမျိုးရဆုံးမဆက်တာရောအာလုံးမဒီလိုရဆုံးမဆက်တာရောဒီကျမရိခဲဆုံးပါလေဒီလိုတော့တတိယဉာဏ်နဲ့ရှိပြီးလိုက်ကြတာအတ္တဤကြည့်တာဒုက္ခမောလို့ခေါ်တယ်အတ္တဤအတ္တရောမိမိကိုယ်ဒီကနေဒုက္ခမောကြည့်တာဒီကလာဒါကဘယ်လိုဖြစ်ဆုံးလဲဒါကရမရောရှင်ကြကြမှာပါရောဘာသာဒိဋ္ဌိကငမကြည့်ပြီးဘယ်ကောင်လိုက်ကြမလားဘယ်ကောင်လိုက်ကြဘာဆိုရင်းရတယ်ဘုရားညာနေရဘုရားဆက်ပြီးနေတော့ရှောက်ပြီးအာရုံကြီးပြရင်လည်းကြည့်လိုက်ဘုရားဆုံးမဆက်ဆုံးပါလေလည်းကြည့်လိုက်ပြီးပြီရင်ဆက်ကိုပြီးပြီရင်ဆုံးမကိုဆက်ဆုံးမယ်ဘုရားဘာလဲအတော့ဆက်တယ်နော်ဒါကြောင့်လည်းကြောဘုန်းနေကြမယ်ပြီးလောကကြံတယ်လေအဲ့လိုပါတဲ့ခါကျတော့ခရဘုရားဘုရားဘုရားပြန်ဟုတ်လားမလာဘူးလားအဲ့ဒီစဉ်းကြတော့ခရဘုရားဘုရားနဲ့ပြည်စေကြတော့ကြာမယ်ဟုတ်လားနောက်ကျတော့ဒါတွေအန္တရာယ်ပြန်ပြီးရှင်းကြတော့ခါကျလို့ရှင်းခင်ခရဘုရားတန်ခါတော့အခုကပြစ်ထားတယ်တော့မဟုတ်ဘူးဒါပေမဲ့ဒီနည်းကြီးကတော့ဒီလိုတော့ချိန်ထားတယ်မသားဘူးလားသားတယ်ဘာလို့ကောင်ကောင်လို့ဆိုလို့ရှင်းခင်သုံးမကိုယ်ကိုယ်သုံးမပိတ်ခတ်တယ်။ဒီလိုပြောတာဆိုလို့ရရလား။ဒီကတော့တော်တော်လေးကပြည့်စုံကြတဲ့တော်တော်ဖရားကတော့အဲ့တော့ခင်ဗျားတို့ပြည့်စုံမှာအဆုံးမဆက်ဆန်းဆိုတော့ပေါ်ကြရတာ။ဘယ်လိုလဲ။မိမိကိုယ်ကိုမိမိသုံးမရတာဒီအတ္တရိကိရဒုက္ခမောဘုရားကံကရဏကြီးကဓမ္မရပါဠိကမှာပေါ်ရအောင်ဟောရမှာပဲ။အဆုံးမဆက်ဆန်းဘယ်လိုလဲ။ဟုတ်လား။ဘုရားကဆုံးမဖြစ်တယ်ဆိုတော့ဟောကြကြလားအဲ့တော့ကခင်ဗျားတို့ဘဝကိုယံကြည်လက်ဖြစ်တာဟာလေဘုန်းကြီးကြောင့်ဘုန်းဆိုတော့ပေါ်လာပေါ်လာဒီကရမကိုဘယ်လိုပေါ်လာလဲဘုရားကဆုံးမဖြစ်လို့ဘုရားကပုံမှန်နဲ့ခင်ဗျားတို့အတိမရှိနေတာဖြစ်တာဟုတ်လားရှင်းမလားအတိမရှိကြတာဒီကရမအဲ့ဒါမျိုးကဘုရားကဆုံးမဖြစ်တယ်ဒါကြောင့်တရားဓမ္မကိုကိုယ်ကိုယ်ကိုဆုံးမလို့ရရင်မေ့ရမယ်ဘူးလို့ဆုံးမရချာအတ္တမရိသုရံဒေနနာဂန္ဓဝတိပြန်ပါအတ္တမရိဝတ္တရောမိကြည့်ဒီကနေသုရံဒေနယဉ်လို့ဆက်ဘုံဘဝရသေးတော့နာဂန်ဘုံဘဝရသေးတော့တဖို့ကိုလည်းတူရမှာကိုယ်စိတ်ကိုယ်နိုင်ရတဲ့နေ့ဆုံးမလို့ယဉ်သေးတဲ့နေ့ရအောင်ကြတယ်ဟုတ်လားသဘောကျလားဆုံးမသက်တာကပါလေအဲဒီကောက်ကိုပတ်စိတ်ကိုဆုံးမဆက်တယ်အဲဒီဆုံးမဆက်တာကိုဆုံးမရတဲ့ညပြီဆိုရင်ဘယ်နဲ့လဲမဖြစ်တော့ဘူးချက်သေးရတာဟောလာကနာရောအဲ့ဒါကြောင့်ရတာကိုဆိုတာကမပေါ်ဘူးလားဘယ်တော့တော့ဆုံးမရဘူးလားအဘိဓေရောဘယ်လိုမျက်ကလာအဘိဓေရောအမနာမဲ့တဲ့အကိုကားတွေလုံးလိုက်အရယ်ဘာလို့အရယ်ဘဝကိုယံကြည်ပြအောင်ဖြစ်တော့ပြီ။ဉာဏ်နိုင်ရတာဒီကားလို့ဆိုလို့ရှိရင်ကျေးဇူးနဲ့ဒီပြမားတဲ့ပုဂ္ဂိုလ်တွေမှာဖြစ်တော့အပါဝင်တဲ့ရောက်ပေါ်မှာဆိုရမဆိုရဘူးလေ။ဒီလိုကပြိဿဝင်လို့ပါကွာ။ဘယ်နဲ့ဒုက္ခကတည်းကငြင်းလို့နော်။ရောရ။ဒါကပြိဿဝင်နာမကဒုက္ခမာရ။မလောက်နဲ့။ဒါကမာရတဲ့ဥပ္ပံကိုရပါလေဆိုတော့လုတ်တယ်လုတ်တယ်ပါ။မငြင်းရဘူးလားမငြင်းရဘူး။မင်းရဲ့ကြောလို့ပြောနေတယ်ကွာ။ဟုတ်လား။မလို့တော့ရှင်ကြရ။မလို့ဘူး။ခိုင်းနေမှလည်းကြည့်ကြရ။ဟုတ်။ဒီကောကတော့ခိုင်းနေတယ်။ရောဆဲနေပြီကွာခင်ဗျားတို့ကဟမ်။ခိုင်းနေမလို့နိုင်ဘူးကြတော့ဆိုတော့အဲ့တော့ကမသားကြာနော်။ဘာဖြစ်လဲတော့ခေါင်းက။အိုးသိစိတ်ကောင်းတော့ချင်းမှဆိုလို့။ဉာဏ်ရပါဘူးလား။ဘောကကလေးကဉာဏ်မှဆိုလို့ရော။ရောပါဘူး။ဒီကနေ့ကဖြူလည်းမကောင်းဘူး။ဟုတ်လား။ကောင်းလာလို့ကြာတယ်ကောင်းနေအကောင်ကြီး
ဟမ်ဘုရားကဘယ်လိုမျိုးလဲဆိုတော့ဘောဂဗုဒ္ဓရာတို့ဘိမ္မာဆိုလို့ဆိုတော့ကောင်းနေရတာဟုတ်ဘုရားရှင်းနေတယ်ကြောက်ကြောက်ကြပါဦးဘုရားကဘာလို့ပါဆိုတော့ဩကာသမလို့နိုင်ဘူးလောက်ရမယ်ဘုရားကဘုရားရာလေးလောက်ပါကပြိပံမင်းကလည်းလောက်ပါလို့ပြောဦးလားဘုရားရဏကပါတဲ့ဆုပါရတော့ကပြီးတော့မင်းပါတယ်လို့ဟောတော့မလောက်နိုင်ဘူးကိုရောမလောက်ပါမလောက်နိုင်ဘူးကိုရောပြောတော့မလောက်နိုင်ဘူးဆိုတော့ခေါ်ရိုက်ကြံရောက်တယ်ဆိုတော့ဘုရားကဘာသာတော့တော့ဘုရားကလည်းမသားပါဘူးမသားပါဘူးဘုရားကဘာသာကမငြိမ့်နေဘူးကိုရောမလောက်ဘူးညက်ပြောတော့တော့ပါတော့ဒါကလည်းပြောရမယ်မသိဘူးကိုတော့ကိုရနာဘာဆိုင်လို့ဒီကြက်ကပေါ်ရပြောပေးရပါဘူးညောင်းကုန်ကောဘယ်ဟာလဲမမေးလားမမေးဘူးကွာတော့ဆိုတော့တော့ကြားမလာဘူးတော့ကြောက်လားအေးတော့ကြောက်ဘယ်ကံကောင်းနေပြီလို့လည်းဖတ်တယ်တော်တော်ကြားနေတယ်ဘယ်လိုပေါင်းသိမ်းရမှာတော့ဟမ်မစ္စကံမစ္စကံပြောင်းရပါမယ်နော်ယံမိဆုံးတော့ဆိုမဖောက်တော့ပါနဲ့ဆိုတော့ဆရာဘုရားမှာတယ်ဘုရားမှာတော့အမေရိကရဲ့ဘယ်ဆင်းမိတ်ဆွေဘယ်ဆင်းရပြီးဒီမောပွဲရကိုရောကိုရပေါ်ဝေခံကြပါဆင်းမလားဝေခံတတ်ပါအဲဒီကံလည်းမဟုတ်နေရယံမိဘုရားနေလို့ဆိုမှာအဲ့တော့ဘုန်းကြီးကိုဘုရားရှင်ကရမကြီးကအဲငါဇာတိလို့ပြောချင်တာမင်းကဘယ်အောင်များတော့မပြောကြည့်ကြအောင်လို့ဆိုရင်ခင်ဗျားတို့ဖြူတတ်တယ်မှာပဲမဟုတ်ဘူးလားတကယ်ဉာဏ်ဉာဏ်များကြရဲလို့ခင်ဗျားတို့ဥဒန်းချက်ပြုပြောင်းနေတယ်ဉာဏ်မင်းကပြောင်းနေတာလဲဟုတ်တယ်ကွာအဲဒါဆိုရင်ဘယ်အောင်များတော့မသေးဘူးလားဆိုတော့ဆိုတော့အဲ့ဒါဘယ်လိုဘယ်ဆင်းနေလဲကြတာဒီနေ့ပေါ်တော့ရန်ကုန်လို့လုပ်နေလို့ပြောတာ။ရှင်းမလား။ဘောဆင်းနေလို့တော့ဘယ်လိုလုပ်ရဆိုတော့ပေါ်လာ။မကြည့်လို့လားရန်ကုန်လို့လား။အမတန်ရင်ကဒီကောင်ကမဟုတ်ပါလား။ဟမ်အခုမကြည့်ရင်မကြည့်ပါလား။ဒီလိုပဲပြောပြလို့အတန်ဆုံးလား။ဒါရင်းကဆင်းနေကြတော့မှလေ။ဘယ်ကံပြတ်သွားတာဈဉ်ကတော့အမှုနဲ့အညာ။ဟောကြပြီလေ။အဲ့ဒါကငါမဟုတ်ဘူးလားဟုတ်ကဲ့အဲ့ဒါကသူနာမတည်းသူနာပြောကြတယ်ဆိုတော့မလိုရဘူးလားသိကြတယ်သိကြများတယ်ဒီပုဂ္ဂိုလ်ကလည်းဒုက္ခမရင်းကြရင်ဒုက္ခယူဆပြီးလဲတော့မှာပါလို့အခုခန္ဓာကိုယ်ဒုက္ခယူဆပြီးလဲနေရတာဟုတ်လားဟုတ်ကဲ့ဘယ်နဲ့ကဒုက္ခသဘင်းဉာဏ်လောက်ကိုမရပါလို့မလုံးဆိုတာကိုယနေ့သိပြီပေါ့ဘယ်နဲ့ပေါ်ကြဘယ်လိုကနေလုံးဒီကမှပါတော့ဘာသာကဒီမှာဒီဘုရားကျမ်းမှာခမည်းတော်ဆေလောကလံကဘာနဲ့မေဘုရားတွေကလာပြီးဒီဘုရားကျမ်းမှာခံဆောင်မှုရကြတယ်လားလို့ဘုရားဆုဆယ်လို့ပြောလာတယ်ဟုတ်ပါဘူးအမေရပေါ်ရရှင်းရရဘုရားကဘုရားတော်စီတော်တော်တတ်ကဘုရားကအားလုံးနည်းခမည်းလေးကဘာဉာဏ်ကြလို့ပြောတာရှင်းလားဘာလို့ဒါရင်းကဘာကမလို့ဘုရားရှင်ကပြည့်ကြကြလားမပြည့်ကြဘူးလားမေးမနေ့ကသူကလည်းကံကျတမ်းပေါ်ပြီးတော့မှန်ပါလို့ဟုတ်လားဒီကစားကျော်လေကံလည်းနောက်ပြည့်ရပါလားတော့ဟုတ်လားဘယ်နည်းကလာကြလဲမတရားလာမှလားမလာတော့ဒီလိုရတဲ့အာမကုန်းနဲ့ဒီလိုရအာမကုန်းနဲ့ဆိုတော့ဘုရားရဲ့တရားပေါ်မှာအာမလို့ဦးဒီပြားတဲ့ပဏ္ဏထာဟောမှာပေါ့ဆံမြမရှင်ကျင်းမှာဒီနေ့သူတို့တရားတော်နာခြင်းနာကြဒီရတော့ဘယ်လိုကျက်ထိုက်တယ်လဲလောက်ခေါင်းမဖျားမှုဘူးဘယ်အဆန်းမလဲလင်းနေလားဒီကျက်ထိုက်ရတာပြန်ပြီးဒီကနေ့ရေနဲ့ဒီငါးဆက်ပဲမြန်မြန်ပြောရမှပြောပြရမှမများနိုင်ရဲ့ဘုရားပြောတာအကြက်ကောင်းတာပေါ်လို့ပြောဆိုတာဘုရားတဲ့ကောင်းတာကဘယ်ကောင်းမှမဟုတ်ဘူးပြောလို့လေလေလားဒီသားငရံနဲ့ရောင်းနေလို့ဝမ်းနေဝမ်းနေလာနေပုံတော့မှာပဲအဲ့လိုကြာလို့လေအဲ့ဒါအဲ့ဒီဘုရားကိုလည်းခင်ဗျားတို့ကမျောနေနဲ့ဟုတ်လားအဲ့တော့ဒီဒီဘုရားဗာရဏာကရှိနေသေးတော့ဘုရားကိုလည်းမျက်မှောင်မတိုက်ပါနဲ့တဲ့အခုဘုရားကိုလည်းအယမတိုက်ပါနဲ့ဟုတ်လားဘုရားကိုလည်းပြင်းမှမပြေမှမပြီးသားနဲ့တော့မငြိုပါနဲ့တော့ဟုတ်လားဒီဘုရားကိုလည်းရှင်းမှောက်သွားပြီးကြတော့ဘာမတိုက်ပါနဲ့တော့ဆိုတော့
ဘဝရှိမှာမေရပြန်တဲ့အခါမှာခင်ဗျားတို့ယူမယ်ဆိုလို့ရှိရင်ဒီကြိုကြီးတိုက်နိုင်မတိုက်နိုင်တယ်မှာဒီကြီးရကနေခင်ဗျားကပြောပြီးပြီးတော့မစားဘူးခေါင်းငါကကြိုးစားနေတယ်ဆိုဒီကမစားရင်ပြန်ပြီးမရှိမှာပဲဟုတ်ကဲ့ဒီလိုတော့မဟုတ်ဘူးလားဟုတ်ပါဘူးအဲ့တော့ငံငံလို့ပါခင်ဗျားတို့ဘာမှအရင်ကြုံပြီးဆုံးနေတော့ဒီဘဝတန်းလာလို့ငါငါးပါးကြီးမှောက်ပြောင်းလို့ကကဲဆန္ဒမလို့ကျင်းရတာကဲဆန္ဒမလို့ကျင်းလို့ရှိရင်တရားဟောရမယ်ဘယ်လိုမှာရတယ်မဟုတ်ဘူးလားကဲကြတယ်ဘယ်လိုကဘယ်လုံးကန်းသားရဒီဘက်ကဒီဘက်ကမားလို့ဒီဘက်ကနှလုံးလို့ဒါတရားပါပဲတဲ့ဒါပရမယန္တာဟောရတယ်ကွာသာဓုရယံကဟောရစီယ။သာတတ္တိယံကဟောရစီယ။သာသုဿယံကဟောရစီယ။ဘာသာရေးဘာသာဒီနောက်ကဒီနှစ်ခုကဒါဖြင့်ဒီယံကလေသရမတို့ပရမယံကဒီဒီငါဒီ၆ခုနဲ့ပတ်သက်ပြီးတော့ဒီ၆ခုနဲ့ဒီကြခုကိုတိရစ္ဆာန်လုံးနဲ့လုံးလိုက်တာနဲ့ဒီနည်းနဲ့ပထမကမ်းနဲ့ဒီကြခုကိုတိရစ္ဆာန်လုံးလိုက်တာနဲ့ဒီနည်းနဲ့ဖြစ်ဒုတိယရန်တာကဒီလေးပါးဟုတ်လားအထုလိုက်တာနဲ့ပဲဖြစ်တယ်တတိယရန်တာကဒီနည်းပါးကိုအဲတတိယရန်တာကနှစ်ပါးထုတ်တယ်နဲ့ရန်နဲ့ဖြစ်တယ်ဒါကဒီဖြစ်ကလည်းရန်နဲ့ဖြစ်တယ်ဟုတ်ကဲ့။မြစ်ကတော့နားရတော့မြစ်ကတော့အော်ဒါကငမ်းတယ်လမ်းကလမ်းရှိတော့လေးလမ်းရှိတယ်။ဘယ်ကြည့်ကနလမ်းလေးလမ်းဘယ်ကနေဖြစ်တယ်ကြည့်ရဲ။ဝေဒနာကိုမှတ်တာပါ။ရမ်းတယ်ဖြစ်တယ်လမ်းကလမ်းရှိလေးလမ်းရှိ။အော်ရမ်းတယ်ဖြစ်တယ်လမ်းဒီနေ့ဆယ်ဘုန်းကြီးကသုံးခုပေါ်ဆမတ်တန်ငုတ်ပါလိဒါလိုဟောရမယ်အဲ့ဒီကလာတာပဲအဲ့ဒါကိုပြောမှာပဲဒီတော့ကလည်းဓမ္မတွေနေနေမှားရမှာပဲဒီပရမပုဂ္ဂိုလ်ကဒီ၆ပါးကိုအကြောင်းခပ်ပြီးတော့ဒါက၆ပါးအထုတ်တယ်နဲ့ဒီကနေ့ဖြစ်ဒုတိယရောင်းတာက၄ပါးအထုတ်တယ်ဒီကနေ့ဖြစ်တတိယရံကမာနာနာကအထုတ်တယ်ရံကဖြစ်တတိယရံကမာနာဒီနှစ်ပါးကအထုတ်တယ်ရံကဖြစ်အဲရံကဖြစ်ပြီးကမြည်ပါလေလေးမျိုးဖတ်လိုက်တော့ရံကဖြစ်ပြီးဒီဓမ္မတွေဘယ်နည်းဘာပြန်ဝတ်ထုထုတ်လိုက်တော့မဲတော့ဒါသိတာဘုဒ္ဓဆိုဉာဏ်တော်ကဖြစ်ဘုရားရှင်ဉာဏ်ပါရရှိတယ်။ဒီတော့ဘုရားရှင်ဉာဏ်ကဉာဏ်ကအမြင်ကိုသူကပြောပြနေတာဘူး။ဉာဏ်ကဆိုတော့ကဘယ်လိုနာမဉာဏ်တာ။ဆိုတော့ကသူကသူစိတ်တယ်ဘုရားရှင်ဆိုတော့အမှန်ပြီ။ဒါနဲ့ဉာဏ်ကဒီ၆ပါးဟုတ်တဲ့ကိုယ်တော်ကြီးဉာဏ်ကရှိတယ်။ဒီဘုရားကတော့မေးဒီမှာဉာဏ်ကထားကြပါလားနော်။ဟုတ်။အရှင်ဘုရားအရှင်ဘုရားကဖြစ်တဲ့အမြင်လေးဒီလိုပြောဆောင်ဆရာဘုရားမေးတာဘုရားကမေးတယ်ဒါကရဟန္တာကိုယ်တော်ကြီးကထားရတာဘုရားကဉာဏ်တော်တော်မေးတယ်အရှင်ဘုရားကရဟန္တာဖြစ်တဲ့ဘုရားမြင်ရတော့ဘယ်လိုမြင်တော့အော်တော့ဆင်ရဟန္တာဖြစ်ပြီဆိုတော့ကအရှင်ဘုရားဒီကရင်ဆိုတော့အဲဒီနေရာမှာဒီနေ့ဘုရားအဖို့တန်တော့ရန်ကဖြစ်တဲ့အမြင်ကိုဟောတော့ရန်ကဖြစ်တဲ့အမြင်ကရန်ကရန်ကဖြစ်တဲ့အမြင်ကိုသူမေးတော့ဒီကလေးကိုဖြေတော့မှာပဲဖြေတဲ့ပုဂ္ဂိုလ်ကလည်းဒီကနေ့ဆင်းရဲတယ်ရန်ကဖြစ်မှာသူကဖြစ်မှာလားမေးလာတာကဘုသူအရှင်ကရန်ကဖြစ်တဲ့အမြင်ပြောဆုံးမှာကိုရန်ကဖြစ်တဲ့ဆုံးဖြင်းကအမြင်မှန်ကြည့်တယ်လို့သမားတွေကမြန်မာပြည်လေအဲ့ဒီအမြန်မာနဲ့ရှင်ရမြန်မာအမြန်ကိုတတိတော့ပြောကြမှာဒီလိုကဆိုတာကတော့ဥပ္ပီမျိုးကြီးမှာမင်းမျိုးလေအဲ့ဒါဒီကောင်ကတော်တော်ကြီးကငါတော့ဗျာ
ခေါက်ကခြံမျိုးဉာဏ်မျိုးရှိတဲ့ခေါက်ကပြည့်စုံဝေဒနာမရှိဘူးလားဉာဏ်မျိုးနဲ့ခေါက်ကရှိတာနားရမှာနှခေါက်ဝေယမှာခေါက်ကကိုယ်ကမှာဉာဏ်မှာခေါက်ကဘာမျိုးရှိလဲအဲ့ဒီခေါက်ကခြံမျိုးဘာသာကိုယ်တော်ကနာမသမုဒ္ဒေအတ္တမျိုးကဘုရားကံကဘာဒုညာတော့ကောဒီဖက်ဖက်ဆောင်မျိုးကမဖြစ်ပြညာလိုက်တာဘူးဘုရားကဖြစ်တော့ခရကွာဖက်ဖက်ဆောင်မျိုးဖြစ်ပြညာလိုက်ဖက်ဖက်ဆောင်မျိုးကဝေနာဆောင်မျိုးတော့ဘယ်လိုလဲတကယ်ကြားလားဝေနာဆောင်မျိုးကိုဖက်ဖက်လို့ပြောဝေနာဆောင်မျိုးကိုဖြစ်ပြရှိလိုက်တာနဲ့ငါအမြင်မှန်ရပြီးငါကဖြစ်တယ်လို့ဒေသမှတ်ပါဒေသမှတ်ပါဒကာရမတို့ရမ်းကဒီကိုယ်တော်ဖြစ်တဲ့နာမူဒီပြောဟုတ်ဟဲ့လားခင်ဗျားတို့ဒီကိုယ်တော်ဖြစ်တဲ့နာဒီပြောနေရင်စိတ်တွေကဘာမှတမ်းမရှိဘူးကိုမလို့တော့ရှင်းမလားတပည့်ရဟောတဲ့ဘုရားရမ်းကရဟောတဲ့ဘုရားဒီပြောနေတာနောက်ဒီလိုပြီးဆုံးတော့ဘုရားထောက်ကမပေးဘူးအမှန်ကောင်းနေလို့အခုပြောပြောရှင်းပြီးတော့ရမ်းကတော့ပြောတယ်ကျေးဇူးတော်များများပြောနေတယ်လေ။ဒီလိုမျိုးတော့အမှုမှုအရှင်ဘုရားကဖြစ်တဲ့အမှုမှန်ပြောတာပါ။ဒါဒီဝေဒနာချက်မျိုးပဲကွာ။စေတ္တသမဂ္ဂဝေဒနာမရှိဘူးလား။အမရဏဝေဒနာနဲ့ကောင်းပြီဝေဒနာချက်မျိုးရှိနော်။အဲ့ဒါလေးဖြစ်တာနဲ့ပြတ်တာလေးအမှုမှန်ရတယ်ကွာ။ဖြစ်ဖြစ်ဆိုလို့တရားလို့အမြင်မှန်ရတယ်။ဆိုတော့ဟုတ်တယ်မပါတော့ဝေဒနာနဲ့ပါလို့ရတယ်မပါဘူးအဖြစ်ပြုဆိုတာအမှန်ကန်နာမည်လို့အဲ့ဒါငါမြင်မှာနဲ့ဘုန်းကဖြစ်လာတာတော့ဘာလဲဘာလဲဘာလို့ဖြေလိုက်တော့တော်ရည်ကြီးရအဲဘာသာဆောင်မျိုးဘာသာနဲ့ပြောနေတဲ့ဝေဒနာဆောင်မျိုးဟဲ့လားအဲ့ဒါအဖြစ်ပြုဖြစ်ပြုကိုမြင်မှာနဲ့ပဲအမှန်ပန်ဆိုပြီးအမြင်မှန်ဖြစ်ပြီးတော့ဉာဏ်သာဖြစ်ပြောက်လာတယ်ကျောင်းလာဟောတော်ဆောင်မျိုးကဤဖြစ်ပြကုန်အဲအမြင်မှန်ရတဲ့တွေ့အတ္တမမြင်တော့ဘူးဝေဒနာရောမမြင်တော့ဘူးဒါမြင်လားအဲ့ဒီဖြစ်ပြမြင်တဲ့အမြင်မှန်ရတယ်ဒါတော့ငမ်းမှာပြလာတာပဲတော့တောင်းတင်လာမှာကြရင်ခြေရင်ပြင်းတော့ကြဟောတော်ဆောင်မျိုးဖြစ်ပြမြင်တာနဲ့ဒါရောအမြင်မှန်ရဘူးလားမဖြစ်ဘူး။ဒါဖတ်တဲ့ဆောင်မျိုးဖြစ်ပြနေတယ်ဆိုတော့ဒါတော့ဆံလံဘက်တော်ရမနာဓမ္မကြီးကအဋ္ဌမင်းကဟုတ်လား။ဆံလံဘက်တော်ရမနာဓမ္မကြီးကအဋ္ဌမင်းကရသဗုဒ္ဓမြတ်ညာတတ်တော်သူ့ကိုရှင်းရဖြစ်ပြရသဗုဒ္ဓမြတ်ညာနာမနာရမဖြစ်လာတာ။ဒါကဒီညာဥပ္ပံဘောရည်ကြီးတယ်ဆိုတော့ပေါ်လာ။ဟုတ်ပြီ။ဒီမှာဆရာကလည်းပြောရအောင်။ဟုတ်ပါဘူး။ဒါရောက်တော့ပြီးတော့ငန်းကြတယ်။ဘာကြောင့်ဘုန်းကြီးတော်တွေဖြစ်ပြနေရင်ဗာညာနဲ့ဟုတ်ပါဘူး။ဒီမှာကဒီခေါ်တာကလား။ယေရှုရာကလား။ဘယ်ကလာပါလဲ။ဟုတ်ပါဘူး။ညောင်းမှာ။ဆံဃာဘက်ကနေဓမ္မပညာဓက်ကဗာဓမ္မပညာရပတ်တတ်တော့ဥဒ္ဒရာကအာဟုတော်ဒိဋ္ဌိနဲ့ဝဒနာဓမ္မဝိညာဉ်ဝဒနာမနဝဒနာဟောပြီးဘယ်ဉာဏ်ကြီးရပြောရဲဒီဖြစ်ပျက်ကိုဟောတော့ဆက်မင်းဖြစ်ပျက်ချောက်ဖြစ်ပျက်ကိုမြင်မဲ့ရှိရင်ကွာတဲ့ရပ်တော်ဘုရားဉာဏ်ရလို့ရှင်ဖြစ်ဝန်တယ်အမြင်မှန်ရဝင်ကြောင်းတဲ့ဗျာဏ်ကဖြစ်တယ်ဒါလည်းရဲ့ဒီဉာဏ်ကဖြစ်ဖို့ပြေးကြပြီးဒီရပြီးပါတယ်ဘုရားကမြင်နေပြီ။ဘာသာဆံမျိုးဖြစ်ပြဝေဒနာဆံမျိုးဖြစ်ပြကမြင်နေပြီ။ဘာလဲ။အမြင်မှန်ရတော့ကြောက်ဖြစ်တယ်။အမြင်မှန်ရတော့ရောင်းတာဖြစ်တယ်။ရှင်းရပါလား။ဒါဒေချာမတ်နော်။ဒေချာမတ်ကြော်ရတာဓမ္မလို့။ဘာနဲ့ဒီလိုတော့။အော်ပြီးတော့ဒီ6မျိုး။ဒီ6မျိုးနဲ့ဒီရမ်းတာဖြစ်လား။ဘဝတိဉ္စရဒါရမတ်တော်ကံမြတ်ဒီဘုံမျိုးကလည်းဖြစ်တယ်ဒီဘုရားမြတ်ကယူလိုက်တယ်ဆောင်းမျိုးကလည်းဖြစ်တယ်လို့သူကယူလိုက်မကြည့်မဘဝတိဉ္စရအမှန်ရှာရှိတယ်ဆက်ပြေတော့ဒီကြောဒီကြောရင်ကြောရင်ဉာဏ်ကဖြစ်တယ်အမြန်မှန်ဗာမြန်မှန်ရတယ်ဉာဏ်ကဖြစ်တယ်
ဒီကတော့ဘုရားမေးရမယ်။နားရတော့ကွာ။ပထမကအာဘောတဲ့ဒီစောတဲ့ဝါရတဲ့ဆိုတော့ဘယ်လိုပဲရှိ။အဲဒီဒီကတော့ဖြစ်ပြကိုနာမနာနဲ့ပဲအမြင်မှန်ကပြီးရမ်းတော့ဖြစ်လာ။အဲ့ဒါတူဘာကြရလဲ။ဒါကဘယ်လိုလဲဖြစ်ပြမြင်တော့ဗါတဲ့အမြင်မှန်ကပြီးရမ်းတော့ဖြစ်။သူဒီကနေသားမဖြစ်တော့ဘုရားရဲ့စက်ဒီကရေကလို့ဆောရည်ဒီရေကြာဘောကြာလားဒီကရေကပါလားဒီကရေကဒီမတ်ကံလားဘုရားကဒီမတ်ကံမကျင်တော့ဘူးအဲ့ဒါဆိုတော့ဘုရားမှန်ပါအကောင်ကြီးဆောင်းလိုက်ဒီကရေကလည်းပြောလိုက်ဆက်သားနဲ့ငါရမ်းနေဖြစ်တယ်ဒီကရေကဆက်တယ်နော်ဘုရားမဖော်ပေမည်ဘုရားမဖော်ချက်ပေမည်ဒကာရမတို့ဒါနဲ့မကြည့်နဲ့တန်နဲ့ဒီပုဂ္ဂိုလ်စုသွားတယ်။တောင်းရပုဂ္ဂိုလ်စုသွားအရှင်ဘုရားရမ်းကဖြစ်တဲ့အမြင်မှားဟာပြေတော့မှာရမ်းကဖြစ်တဲ့အမြင်မှားကိုပြောနေတာကွာတဲ့ကံငါရရှိတယ်ကွာအဲ့ဒါဖြစ်ပြမြင်တာနဲ့ငါရမ်းနဲ့ဖြစ်လာတာပဲဒီပုဂ္ဂိုလ်မှားတာဖြစ်တယ်ဒီလိုမှာလည်းပြန်ကြံနေကြတယ်လေ၄ရက်ပြည့်တဲ့ပုံနဲ့တခြားလူမျိုးလက်ပြင်ရတာကဘယ်တော့တဲ့ဒီဘုဂုံပြောင်းနေတာနဲ့ဖြောက်တာဒီဘုဂုံမျိုးကနေပြည့်တာတပြည့်ဘုဂုံမျိုးကနေပြည့်တာဆရာကဦးကြီးကလည်းအတက်ဆောင်နေကြပြီလားဘာမျိုးကနေဒီမျိုးပြတာမကျင်တဲ့ဒီဘုဂုံစီတော့ဘာလို့ရမ်းတာလဲရှင်ကဒီမှာရမ်းနေဖြစ်တာမြန်မာငါးကိုရမ်းနေဖြစ်တာပဲအဲ့ဒီအမြန်မှန်ကိုဒီလိုတော့မရှိဘူးမှာငါတော့ကရမ်းကြည့်ရှိသမုဒ္ဒရာဓမ္မပတ်ဗံတန်မြဲတာဓမ္မဆိုတော့သမုဒ္ဒရာဆိုတာဖြစ်တာကွာဟုတ်လားပတ်ဗံတန်မြဲတာဓမ္မဆိုတော့ချုပ်တာကွာဖြစ်တာနဲ့ပြတ်တာလေအဲ့ဒါမြန်မာငါးရမ်းနေဖြစ်တာဘာမှမပါဘူးဆိုတော့အခက်ဒီလိုတော့ပါတော့ဒီတော့မတော်ဘူးလေဓမ္မတော်ဒီကြောတာတော့ဒီကြောဖတ်တာလည်းမပါဘူးကွာပါလို့လားကျန်လို့လားသမဏေကပြောတော့ဆိုးတယ်မနာနဲ့ငါမြန်မာကရမ်းတာဖြစ်တယ်လေငါလို့တော့မဖြစ်တော့ဘူးအဲဘယ်ကြောက်ကြလဲဒီမှာပတ်ကောဆောက်ရဖြစ်ပြနေတော့ဒါလေဘာနာဖြစ်တယ်လို့ဆိုတော့ဘုရားကလည်းကျင်တော့ကြလားဘုရားရဲ့ဘုရားတော်မျိုးကောင်နဲ့ဘယ်နှပါးနဲ့ဘုရားနဲ့ဖြစ်တယ်။ဘယ်လိုပဲဖြစ်ပြမြင်လို့ဒီကရက်တယ်။အဲ့ဒါကိုယ်တော်ဘုရားကမှကျင်းနေကြတာ။မကျင်းတော့ဘုရားဘုရားရှိတော်မျိုးကောင်နဲ့ဘုရားဘုရားမျိုးကောင်နဲ့ဖြစ်တယ်။ဘာနာလဲဖြစ်ပြမြင်တာနဲ့ဘုရားနဲ့ဖြစ်တယ်ဒီကျင်းနေကြတာ။ဘယ်လိုဆိုတော့ဘုရားရှိတော်ပြတယ်လို့ဘုရားကငန်းကဘယ်လိုဖြေကြလဲ။ဘုရားနဲ့ကြည့်တာလို့ရှိလို့ဘုရားဘုရားညာလို့ရှင်ရမ်းနေဖြစ်တာပဲဘုရားကအာနာရံပါဘူးအာနာရံပါဘူးဘက်တော့ပါဘယ်လိုလဲမပါဘူးပါလို့လားပါတယ်လို့ပြောတာဘုရားကရမ်းတဲ့ရှင်သမုဒ္ဒရာဓမ္မဘက်ကအာနာရံဓမ္မကြီးဘုရားပြတ်တယ်ရှိတာပဲလောကကြီးကအဲ့ဒါမြင်နေငါရမ်းနေဖြစ်တာသဘောကြီးရကြလားဒါနဲ့ပြည်ပြည်ဆိုတော့ရတယ်ကြံကြည့်လို့ရှိမှာဒီကြော်ရတဲ့ရမ်းတာဖြစ်ပုံတခြားဒီကံစုံရတာဒီကြော်ရတဲ့ရမ်းတာဖြစ်ပေါ်ကဒီပုံဒီရမ်းတာလမ်းတော့သူကလေးလမ်းမှာဖြစ်ဒီမှာယူရတဲ့ကိုဒါကဒီဒီကတော့ဒီကတော့ဘုရားရှင်ကတော့စုံရတော့ကျိုးတဲ့ပုံစံကမှန်ပြီပဲမှန်ပြီမှန်ဘူးလားဒီအဲ့ဒါကြောင့်မျိုးဝင်မှာကြောင့်မျိုးဆိုတော့သူဖြစ်ပြမြင်လို့ဆိုတော့ဒါကမြင်ရင်းဖြစ်မှာပါ။အဲ့ဒါကနားမဖြစ်ဘူး။ဒီလိုကကြောင့်လည်းဖြစ်ပြမြင်လို့ပါရ။ဒီလိုကရောအနာရောဖြစ်ပြမြင်လို့ဒီရမ်းနဲ့ဖြစ်လာတယ်။အမြင်မှန်ရလို့ဒီလိုတော့ကြောင့်လည်းဘာလက်ကကြီးကမရာလည်းကြည့်ပါပဲကွာ။အပြတ်မှပြင်တာကြီးလို့အဲ့ဒါမြင်တော့ဒီပါပြတာဘာလို့လဲရမ်းတာလို့ရရှိတယ်တော့တောင်းတယ်တောင်းတယ်ဘူးရမပြင်တော့ဒီဘက်ကဟုတ်တယ်
်ဆိုတော့မျိုးတဲ့ဆုံးလာတဲ့ငါကလည်းဒီလိုမှာလေမျိုးလားဒီပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ကဆက်ပါရဲ့ဒီကြော်ရည်လို့ပြန်စိတ်တည်းရမှာဖြစ်ပါဘူးပေါ့ဗျာဘယ်ဘယ်မူလားဘယ်လိုလဲဒီပုဂ္ဂိုလ်ကဆက်နေတာဒီပုဂ္ဂိုလ်ကလည်းပြင်နေမျိုးဆိုတော့အခြေပါနေတာကိုယ်ကလည်းအခြေမှန်ကြည့်ရမကြည့်တော့ဒီပုဂ္ဂိုလ်ကလည်းနေရာမပြတာဘုရားဆံတော်မူရအေးပါဦးမယ်ဘုရားသုတေကိုကြောက်ကြောက်မှန်းတယ်ဘာနဲ့ဘုရားကံကြီးဘုရားကံကြီးဘုရားကံကြီးဘယ်ဘယ်ကြီးရမလဲဘုရားကံကြီးတော့ဘုရားကအခုဆက်မပေးလိုက်ဘူးဘယ်လိုပြောလိုက်ကြောင်းခဏမင်းတို့ဒီလိုဥပလာဒီလိုပြောကြတော့အမှန်မှန်ပြောမှပါဆိုတော့လေဟုတ်ပါဘူးသိကြမြင်ပါတယ်တရားကြည့်ကြတော့ဘယ်လိုကသိကြမြင်ပါတယ်တရားကြည့်ကြတော့အမှန်ကတော့သိကြမြင်ပါတယ်တရားကြည့်ကြတော့လည်းအာသင်းကပြမြင်ပြီးတာပဲအမြင်မှန်ပဲလို့ပြောတယ်ဒီလိုပြောတာနေရာတစ်ချို့ကဆောက်တစ်ချို့ကလုံးတစ်ချို့ကနေတစ်ချို့ကနှုတ်ကြတော့ဒီကံကျုပ်နေတာပေါ့အဲ့ဒါဇင်ရဖြူပြပါဘောဓိကပုဒ်ကဘောဓိကပုဒ်ကတော့ဆက်ပြောတော့ဘောကသူ့ကိုသူကဒုညကပြန်တယ်အဲ့ဒီမျိုးတော့ညာမကြီးပဲကွာဆိုလိုက်ဘောကဘာလဲဘောအဲ့ဒါညာဆိုတော့အောင်းမြော်ရမကြီးကသူရအောင်အမှန်ရှိပါဘာမှမဆင်းပါဘူးအမှားကြီးဘယ်ပါလဲမှန်ပါဘူးကောင်းပါတာရည်တွေလည်းအဲဒီစကားဆိုတော့ဖြစ်ပြတကယ်မြင်ရတော့ဒီမှာမြေလေးရတယ်ဗျာမြေကမှန်တယ်ဖြစ်ပြနေတာဖြစ်ပြမှန်တာမိစ္ဆာမြင်ကြဘူးလားအဲဒါတော့ဒီကမှန်မှန်ကြောက်လေဒီလိုကတော့ငားတဲ့ကနန်းဆိုတော့မြင်မှာပါလေဖြစ်ပြမှန်တော့ဘယ်လိုဆိုလဲဒီလိုကမပါလို့ဆိုတော့လည်းပြောပါတယ်ဒီပြည့်ဆိုပြတာဒီပြည့်မြင်ပါတယ်ဘယ်တော့ဒီတော့မှအမြင်မှမဆုံးနိုင်ဘူးလားအဲ့ဒါအမြင်မှန်လို့မြင်ရတဲ့ဒါကမှသူချရတယ်သူရတယ်ကနန်းကျုပ်ဟုတ်လားကနန်းရောင်းတော့ဆောက်ပြီဒီပြည့်ရောင်းတာဒီပြည့်ရောင်းတာအတူတူရောင်းတာအဲသူ့ပြည့်တော့ဆုံးနေတာပဲအဲ့ဒါဘုရားကပြောလိုက်ဒီကိုယ်တော်ကညာနာလို့ဒီပြောတာဆိုတော့ဥပအောင်ပြင်းနေပုံမကောင်းဘူးညာနာဆိုတဲ့ဘယ်လိုဘယ်လိုညာနာမျိုးညာနာပထမညာနာမြင်လာတဲ့ဒီမျိုးဒီညာနာပါလေဒုတိယညာနာမြင်လာဒီညာနာဒီစိတ်ကမှမလို့ရဘူးလားတတိယညာနာရောတတိယညာနာရောညာနာဒီစိတ်ကမှမမြင်လို့ဆိုတော့ဥပအောင်ကြားလို့လားဒါကဘုရားကဘာဆုံးနေတာလဲဆိုရင်ရင်းနေတာကဘာဆုံး။ဒါကြောင့်ဘာရမလို့ယခုလောကကြီးထဲမှာလဲပရိသန်ကငရမီ၊နာဂမီ၊ပုဂမီ၊ဒီဂမီရှုံနေတယ်ဘာမှမဟုတ်ဘူးသူဖြစ်ပြပြီ။ဘာကြောင့်လဲ။ဘာကြောင့်လဲ။အကိုကြီးကလည်းပြင်းပြန်ပြရတာမဟုတ်ဘူးဗျာ။ဒါပေမဲ့ဒီလိုတိုင်းမျိုးရှိတယ်။ဒါပေမဲ့ပြန်ပြရမှာလား။အဲ့ဒါကတော့ဘာမှမဟုတ်ဘူးရှိတိုင်းပဲအဲ့ဒါနောက်ဆုံးကိုပြည့်ရမှတ်သားဥစ္စာပေါ့ပြည့်ပြမြင်တာဒါတော့ဖြစ်ဖြစ်ပြည့်ပြပြီးတာပဲဘာလို့ကြာရပြည့်ပြမြင်လို့ဆိုရင်မိသေးလက်ဘယ်လိုလဲလားဘာမှမဖြေတော့ရှင်းရမလားဒါနဲ့ဘယ်လိုကံကံကြီးကဒီပေါ်ကနေဖြေတာအမှန်ပဲလို့တောင်းမခံရပါမှာဘယ်တော့မှတောင်းခံပါလို့အဲ့ဒါကအမှန်ပါပဲ။အမှန်ပါပဲဖြစ်တယ်။အပြေမှာဒီလိုဒီလိုဆုံးတာအပြေမှာလည်းနေတယ်။ဒီပုဂ္ဂိုလ်ကလည်းဖြောက်ပြပြီးတော့ဖြစ်ပြလောက်တယ်။အမှန်ပါပဲ။ဒီပုဂ္ဂိုလ်လည်းကပြရတယ်။အမှန်ပါပဲ။ဘယ်ကြလဲ။ဒီပုဂ္ဂိုလ်ငဲတော့ပြရတယ်ပြရတယ်။အမှန်ပါပဲ။ဒီပုဂ္ဂိုလ်ဆုံးရတော့လည်းနေတယ်။ဘယ်ကပုဂ္ဂိုလ်ကလည်းပါပြရတယ်။အမှန်ပါပဲ။ဒီပုဂ္ဂိုလ်ကတော့မင်းကတော့မင်းကတော့ဘယ်လိုလဲတော့မဟုတ်ဘူး။ဘောရဘဂဝန္တရာမိတ်တော်ဘဂဝန္တရာဘုရားဘဂဝန္တမအတ္တလို့ဆိုတော့ပြည့်ပြည့်ကြည့်ကြအစောပါပြရသေးတယ်ဒီပြည့်ကြည့်ရမလားဟုတ်လားအဲဒီတော့ဘယ်ကင်းလာတော့ပြည့်ပြည့်တယ်များဘောလာတော့ဆိုပြည့်တယ်ပြည့်ရ
ြစ်သွားတာဘောလာတာပြစ်သွားတာအာသီတာပဲဘုန်းကြီးကရှိသေးတယ်မြုပ်ကြီးကမြုပ်ကြီးပဲဆိုရင်လည်းမြုပ်ကမပြည့်ရင်လည်းပြည့်ပြည့်ဘယ်တော်ကြီးကလဲပြည့်ကြီးကလည်းပြည့်ပြည့်ပဲပြည့်ပြည့်ဘယ်ကြရလဲကြည့်ကြရပုံတွေတွေကပါတယ်အမေကြရတဲ့သင်္ခါရရတယ်ဘယ်ကြရလဲအမေကတော့သင်္ခါရရှိတယ်သင်္ခါရကဖြစ်တယ်အမေကရတယ်အဲဒီသင်္ခါရကအမေကရှိတာလည်းမရှိသေးဘူးသင်္ခါရကဘယ်လိုလဲမှာလဲဒီလိုပဲလမ်းလာတော့ဘုရားတရားကလည်းသိပြည့်ရည်ကြီးတယ်ဆိုတော့ပေါ်လာရအောင်။အဲဒါကဓမ္မဝန်တော်ကအစီအမောက်ဆုံးကိုမြေကုန်းကြီးကတော့ဘာပြောလဲ။ဒီပြည့်ရမ်းလာ။ဘုရားရမ်းလာ။ဘုရားရမ်းလာ။အဲဒါကဓမ္မဝန်တော်ကခန္ဓာကိုယ်ထဲမှာစိတ်တားခြင်းဝေဒနာမျိုးတွေကဝေဒနာကိုမြင်ရတယ်လေ။ဉာဏ်ဟာရမှာပါတယ်။ဘုရားရှင်ရဲ့ဘုရားမြတ်ကမာရမားရဲ့ဘုရားရဲ့စိတ်ဆံမျိုးလို့ကြည့်ရမှာပေါ့။နောက်နာမည်ပြရမှာကအကျိုးပြရမှာပါလေ။ဘာမှရဲ့ရဲ့ရှိကြရာကမာရတော်ရကပြီးတော့ဘာပြောပြရ။အဲ့ဒါခမည်းတော်ညာနာမှာပြည့်ပြည့်ပြည့်လို့ရှိရင်ဒီနည်းနဲ့အာရုံကဖြစ်ပြဲရှင်ညာနာမဟုတ်ဘူး။အာရုံကပါလေ။အာရုံကဖြစ်ပြဲ။